ယူကရိန်းနိုင်ငံကီဖ်မြို့တော်စစ်နေဘုံအရက်ကဘူချာမြို့လေးဟာရုရှားလက်အောက်ကနေလွတ်မြောက်ခဲ့တဲ့နေ့ပြေးပါပြီ။ဒီမြို့မှာရုရှားတွေကကလေး38ယောက်အပါအဝင်အရက်သား1384ယောက်ကိုတပ်ပစ်ခဲ့ပြီးတော့အဆောက်အုံအပျက်စီးအများများကိုလည်းဒီနေ့ထိတွေ့နေရတာပါ။ဘူချာမြို့တော်ဝင်က VOA သတင်းတောက် Miroslav Gongadez ကိုလိုက်လံပြသထားတဲ့အကြောင်းကိုကုညင်းချန်ကတင်ပြထားပါတယ်ရှင်။မနေ့ကမတ်လ31ရက်နေ့မှာယူကရိန်းတပ်တွေဟာရုရှားလက်ကနေဒီမျိုးလေးကိုလွတ်မြောက်စေခဲ့တာပါပြန်ဆုတ်သွားတဲ့ရုရှားတပ်တွေခြံခဲ့တာကတော့အဆောက်အဦပြတ်တွေလမ်းပေါ်မှာလူသေအလောင်းတွေနဲ့စုစုပေါင်းလူ1384ယောက်အသက်ခံခဲ့ရပါတယ်တနည်းအကြာမှာတော့ဘူချာမြို့ဟာရုရှားစစ်ရဲ့ရက်စက်ကြမ်းကြုတ်မှုကိုပြတဲ့အဓိကနေရာဖြစ်လာပါတယ်ရုရှားသိမ်းပိုက်ထားချိန်ကအသက်ခံရတဲ့လူတွေအမြောက်အများမြုပ်ထားတဲ့နေရာတစ်ခုကိုလည်းမြို့တော်ဝင်ကလိုက်ပြခဲ့ပါတယ်EU ဥက္ကဋ္ဌနဲ့တခြားဥရောပခေါင်းဆောင်တွေလည်းအဲ့ဒီအလောင်းတွေကိုပြန်ဖော်တဲ့အချိန်တုန်းကသူနဲ့အတူရှိခဲ့တဲ့အကြောင်းမြို့တော်ဝင် Anatoly Fadurak ကပြောပါတယ်ဘတ်ရှိဒိုင်းအလောင်းပြန်ဖော်တဲ့နေ့မှာပဲ EU ဥက္ကဋ္ဌ Ursula von der Leyen လည်းရှိပါတယ်နိုင်ငံခြားရေးအကြီးအကဲ Mr. Borrell လည်းရှိပါတယ်တခြားဥရောပ၅နိုင်ငံကဝန်ကြီးချုပ်တွေလည်းရှိပါတယ်အဲ့နောက်တည့်ရက်မှာပဲဥရောပပါလီမန်မှာဥက္ကဋ္ဌကသူကိုယ်တိုင်မြင်ခဲ့တဲ့အကြောင်းမင်းကွန်းပြောခဲ့ပါတယ် EU ခေါင်းဆောင် Ursula von der Leyen ကရုရှားလုပ်ရက်ကိုတွေးကြည့်လို့တော့မရဘူးလို့သတ်မှတ်ပြောဆိုပါတယ် Here in Bucha we saw our humanity being shattered Bucha မြို့မှာကျမတို့လူသားပိသားမှုတွေရိုက်ချိုးခံခဲ့ရတာကိုမြင်ခဲ့ရပါတယ် Bucha ကလူတွေနဲ့အတူကဘာကြီးလဲဝန်းနေပါတယ်သူတို့ဟာဥရောပနဲ့နယ်နိမိတ်တွေကိုကာကွယ်ပေးနေတာပါလူသားပိသားမှုဒီမိုကရေစီကိုကာကွယ်ပေးနေတာဖြစ်ပြီးတော့အဲ့ဒါကြောင့်ဒီအရေးကြီးတဲ့တိုက်ပွဲမှာသူတို့နဲ့အတူကျမတို့ရက်တီပေးနေတာပါစိန့်အန်ဒရူးနဲ့သူတော်စင်များဖျားเจ้าမှလည်းအမြောက်ဒဏ်ရာတွေကိုတွေ့နိုင်ပါတယ်အသက်ခံရတဲ့သူအများစုကိုတိတယ်လို့ဖုံးတော်ကြီးအန်ဒရေးဟာလဗင်ကပြောပါတယ်ဘူဒီနကိုတုတ်နပရိုတစရ်ခွေဖျားเจ้าရှေ့မှာနေတဲ့မိသားစုဆိုရင်ဒွန်ဘက်စ်ဒေတာက2014ခုနှစ်ကစစ်ပေးလာတာပါဒီမှာလဲထွက်ပြေးဖို့ကြိုးစားရင်သူတို့ကလည်းအပြစ်ခံရပါတယ်။ယောက်ျားဖြစ်သူကကားထဲကတွားတွားထွက်လာနိုင်ပြီးခြေတစ်ဖက်ဆုံးရှုံးခဲ့ရပါတယ်။ဒါပေမဲ့အမေဖြစ်သူနဲ့ကလေးနှစ်ယောက်ကတော့ကားထဲမှာမီးလောင်တေသွားခဲ့ပါတယ်။ရုရှားစစ်တပ်ကမြို့ထဲကလူတွေကိုခွဲခြားအုပ်ချုပ်ခဲ့ပြီးဘသူကိုမှလည်းထွက်ခွာခွင့်မပေးဘဲအကြမ်းဖက်ခဲ့တဲ့အကြောင်းမြို့တော်ဝင်ဖာဒူရက်ကပြောပါတယ်။သူတို့ဟာမြို့ကိုပြန်ပြီးဆွဲထားပြီးတော့ကိမျိုးကိုအမြောက်နဲ့ပစ်ဖို့လူသားတိုင်းအဖြစ်သုံးခဲ့တာပါဘယ်သူပဲဝါခွဲခြားလို့တော့မရတဲ့အလောင်းတရားကျော်မြုပ်ထားတဲ့နေရာကိုလည်းမြို့တော်ဝင်ကလိုက်ပြခဲ့ပါတယ်ယူကရိန်းနိုင်ငံသားလို့ဂုံယူဝင်ကြားစွာပြောထားတဲ့သူတွေကိုရုရှားတွေကပြစ်မှတ်ထားတတ်ခဲ့တယ်လို့သူကပြောပါတယ်သူပချိုလီ уже по квартально проводит зачистки တလန်ပြီးတလန်သူတို့စီမှာရှိတဲ့နံပါတ်တွေနဲ့လိပ်စာတွေအတိုင်းလိုက်ရှာပြီးရှင်းလင်းရေးလုပ်ခဲ့ပါတယ်သူတို့နိုင်ငံရေးနဲ့စီရေးကောင်းဆောင်တွေကပေးတဲ့အမိန့်အတိုင်းတက်ဖြတ်ခဲ့ပါတယ်။ကျွန်တော်တို့ကကိဖ်စင်ဂျေဘုံအရပ်ပါအစိုးရတာဝန်ရှိသူတွေလက်ရှိနဲ့ပါလီမန်အမတ်ဟောင်းတွေလူမှုအမြင်ကိုခေါင်းဆောင်နိုင်တဲ့သူတွေအများကြီးနေပါတယ်။ထင်ရှားတဲ့နိုင်ငံသားတွေရဲ့အိမ်တွေမှတ်တမ်းတွေလည်းဖျက်ဆီးထိခိုက်ခဲ့ရပါတယ်။ဒီမျိုးမှာအသက်ခံရတဲ့သူ68ရာခိုင်နှုန်းကအရပ်သားတွေဖြစ်ပြီးကျန်ရစ်သူမိသားစုတွေကတရားမျှတမှုကိုတောင်းဆိုနေပါတယ်။ Чайно важливо, аби світ, навіть після великої перемоги, після того, ဒါအရေးကြီးပါတယ်။ Ukraine နယ်မြေတွေလွတ်မြောက်သွားတာနဲ့ကမ္ဘာကြီးအနေနဲ့စစ်ခုံရုံးဖွဲ့တင်ပါတယ်။မကောင်းမှုကိုအပြစ်ပေးရမှာပါ။လွတ်မြောက်မှုတစ်နှစ်ပြည့်မှာတော့ကမ္ဘာခေါင်းဆောင်တွေ၊အမှုပညာရှင်တွေ၊လူသိများထင်ရှားတဲ့ celebrity တွေဟာဘူချာမြို့ကိုလာပြီးရုရှားတွေရဲ့ရက်စက်မှုကိုလာကြည့်ကြသလိုတရားမျှတမှုရဖို့အတွက်လည်းဝိုင်းဝန်းတောင်းဆိုပေးနေပါတယ်ခင်ဗျာ။